ဆရာတော်ဝိရတုမှုနဲ့ပတ်သက်ပြီးဇွန်လ29ရက်နေ့မြက်ွယ်ကျန်းနာစစ်ဆေးမှုမှာတပ်တေတုံးကိုစစ်ဆေးခဲ့ပြီးတပ်တေတွေကမြို့တော်ခမ်းမအနီးCCTVကင်မရာအနေရိုက်ယူထားတဲ့မှတ်တမ်းတွေကိုတပ်တေအဖြစ်တင်သွင်းခဲ့တယ်လို့နောက်ပိုင်းခရင်တရားရုံးရဲ့ကြံကြားရေးအရာရှိတူဦးဖြစ်တဲ့ဦးမင်းသားရဲ့ပြောကြားချက်အရာသိရပါတယ်။ဒီနေ့ရုံးကြီးမှာတော့မေလ9ရက်နေ့ကဝိရတုဟောပြောခဲ့တာလေး
န်ကအခုလိုပြောပါတယ်ဒီနေ့ရုံးချင်းမှာတက်တည်၃ယောက်ဖြစ်ပါတယ်တက်တည်၃ယောက်ဖြစ်တာကပထမတယောက်ကဒူရဲဦးတီဟလိုက်ကျောင်းတရမျိုးနဲ့တရားရုံးကနေရင်းအရာရှိပေါ့ကျောင်းတရမျိုးနဲ့ထွေထွေအုပ်ချုပ်ရေးဦးစီးဌာနကအထက်တန်းစီးဦးဝေမင်းဖြိုးသူ့ကိုဖြစ်ပါတယ်နောက်ပြီးတော့ကျွန်တော်တို့စီမင်းသားရရက်တပ်ဖွဲ့ခေါ်တာပေါ့စီမင်းသားရရက်တပ်ဖွဲ့ရဲအုပ်စုံနိုင်အောင်အဲ့တော့ကိုကျွန်တော်စစ်ခဲ့ပါတယ်အဲ့လိုရဲစစ်ခဲ့ပြီးတော့အားလုံးနားထောင်နေတိုင်းပဲဟဲ့လားဗီဒီယိုဖိုင်နဲ့ဓာတ်ပုံ6ပုံသက်တေကန်တွင်းသွားတယ်အဲ့ဒါပြီးပါအားလုံး3ယောက်ဆစ်ဆေးပြီးတော့ပြန်2ရက်9လ2019ရဲ့နေ့ကိုပြန်လည်ချိန်ဆလာတယ်အဲ့ဒီနေ့မှာလဲကျွန်တော်3ယောက်ဆစ်မယ်လို့တော့တရားသူကြီးကပြောပါတယ်ဦးဝိရသူမှုနဲ့ပတ်သက်ပြီးနောက်ရုံးချင်းကိုတော့ဇူလိုင်လ2ရက်နေ့ကိုချိန်ဆထားပြီးအဲ့ဒီယုံကြည်မှလည်းတက်တည်သုံးကိုစစ်ဆေးတော့ဖို့ရှိတယ်လို့သိရပါတယ်။မေလ9ရက်နေ့ကရန်ကုန်မြို့မြို့တော်ခမ်းမရှိမှာပြုလုပ်ခဲ့တဲ့ဟောပြောပွဲမှာဥဝိရသူပါဝင်ဟောပြောခဲ့တဲ့အချက်တွေဟာနိုင်ငံတော်ကြီးညိုပြက်စေခဲ့တဲ့အချက်တွေပါဝင်နေတာကြောင့်လို့ဆိုပြီးရာသတကြီးဥပဒေပုံမှန်124ကနဲ့အနောက်ပိုင်းခရိုင်ထွေထွေအုပ်ချုပ်ရေးဦးစီးဌာနမှဒုတိယခရိုင်အုပ်ချုပ်ရေးမှူးကတရားစွဲဆိုခဲ့တာဖြစ်ပါတယ်။